ကျွန်တော်လဲဝေးကိုသွားရအောင်မယ်တနေ့တော့အိမ်ကိုတားတယောက်ပြန်လာမယ်အဖေဆန္ဒပြေဝရတယ်လို့ကတိပေးထားတယ်လို့လုံမှာပါအဖေရဲ့အောင်မြင်ခြင်းတဲ့နေ့မှာရွာကိုပြန်ခဲ့မယ်ဆောင်းလို့ဂျုံလေးအိုးပြန်လာခဲ့မယ်မိဘနှစ်ပါးတန်းဘဝကိရန်ရဲ့ရှင်ဆိုင်ပြတ်တဲ့တယောက်ထဲတန်းတာတွင်ရတိုင်းမှာအမေရဲ့ရင်ဝင်မြေလာရိတ်ကပါစီကိုမမျော်လို့ဥခိုက်မရစီအမေပြုံးမနာကောင်းကြီးစီမြင်ရအောင်ဝါဒနာတစ်ခုပေါ်အခြေဆုံးရက်ခါချစ်တဲ့အိမ်မိစကားပြန်လဲချတိုင်းဝမ်းနဲ့ဝမ်းသာအခုဆိုရင်မိကလည်းရွာမတောင်းလွမ်းနေလောက်ပြီဖြစ်ချင်တာအကုန်လုံးကိုရာရာရှိဆောင်မှပြပေးလို့အဖေဆန်နာတွေဖြစ်တော်တဲ့နေ့မှာတာပြန်ခဲ့မယ်အဖေကျွန်တော်မွေးရစီပြန်ခဲ့ပါမယ်အဖေနဲ့မိပေါ်တောင်းဝန်ချေဖို့လူသားတယောက်ပြေတုံးလည်းမမြင်သာမိဘဆိုတာဟာတာသမီတွေပေါ်မှာတနဲ့ပြန်လို့ချေလူစိတ်ရမျောလေးမထားရမြတ်တစေတနာအမှန်ဒါပေမဲ့လည်းလေအရွယ်ဟိုချိန်ရောက်ရင်တာသမီတွေကိုလည်းဒေသာပြင်းကမှန်းဆလို့မြောကျွန်တော်လဲဝေးကိုသွားရအောင်မယ်တနေ့တော့အိမ်ကိုတားတယောက်ပြန်လာမယ်အဖေဆန္ဒပြေဝရတယ်လို့ကတိပေးထားတယ်လို့လုံမှာပါအဖေရဲ့အောင်မြင်ခြင်းတဲ့နေ့မှာရွာကိုပြန်ခဲ့မယ်ဆောင်းလို့ချုံလေးအိုးပြန်လာခဲ့မယ်မိဘနှစ်ပါးတန်းဝါကီလန်ရဲ့ရှင်ဆိုင်ပြတ်တဲ့တယောက်ထဲတန်းတာတွင်ရတိုင်းမှာအမေရဲ့ရင်ဝင်မြေလာရိတ်ကပါစီကိုမမျော်လို့ဥခိုက်တဲ့ရစီအမေပြုံးမနာကောင်းကြီးစီမြင်အောင်ဝါဒနာခုပေါ်အခြေဆုံးရက်ခါချစ်တဲ့အိမ်မိစကားပြန်လဲချတိုင်းဝမ်းနဲ့ဝမ်းသာအခုဆိုရင်မိကလည်းရွာမတောင်းလွမ်းနေလောက်ပြီဖြစ်ချင်တာအကုန်လုံးကိုရာရာရှိဆောင်မှပြပေးလို့အဖေဆန်နာတွေဖြစ်တော်တဲ့နေ့မှာတာပြန်ခဲ့မယ်အဖေကျွန်တော်မွေးရစီပြန်ခဲ့ပါမယ်အဖေနဲ့မိပေါ်တောင်းဝန်ချေဖို့လူသားတယောက်ပြေတုံးလည်းမမြင်သာမိဘဆိုတာဟာတာသမီတွေပေါ်မှာတနဲ့ပြန်လို့ချေလူစိတ်ရန်မျောလေးမထားရမေတ္တာစေတနာအမှန်ဒါပေမဲ့လည်းလေအရွယ်ဟိုချိန်ရောက်ရင်တာသမီတွေကိုပဲဒေသာပြင်းကမှန်းဆလို့မြောဒေသာပြင်းကမှန်းဆလို့မြေ